ငလာပါကမ်မန်းနေစထရော့ပန်နေကိုပြန်ပြီးมาဖြစ်ပါတယ်ရင်းဆုံးကမ်မန်းအက်ထရယ်ဝင်ပြီးတော့တန်နှစ်တက်တဲ့ဒေါကူမန့်တစ်ခုရွေးလိုက်ပါဒါတော့နောက်ပြီးသားဖိုင်မလို့ပေါ်နေတာဖြစ်ပါတယ်ထဲကပုံလေးတွေကိုထူးချင်းထောက်ပြီးမလို့ဓာတ်တွေဖြတ်ပါပါ ဟုတ်ပြီဒီပုံလေးကိုစထုပ်ပတ်ပြန်มาဖြစ်ပါတယ်အပုံကိုရွေးမယ်ဆိုရင်ပေါင်းကိုနှိပ်ပြီးတော့ဂလယ်ရီကိုနှိပ်ပါဂလယ်ရီရနေပဲကိုနှစ်တက်တဲ့ပုံတစ်ပုံကိုရွေးလိုက်ပါပြီးပြီးသွားရင်ပုံကိုစလပ်မှတ်ပြီးတော့ background remove ကိုနှိပ်ပါ background လေးပြောက်သွားပြီဆိုလို့ရှိရင်ပုံလေးရဲ့အနေထားလေးကိုကြည့်လိုက်ပါတော့ပုံလေးကအဆင်ပြေသွားပြီဆိုလို့ရှိရင်ပုံကို select မှတ်မယ် shadow ကိုနှိပ်မယ် shadow ထဲမှာ glow ဆိုရဲဟာကိုရွေးပါ glow ထဲမှာ fashion သုံးခုပါတယ် transparency ကိုအမြင့်ဆုံးထားမယ် လာဝါးတာမို့လို့မဝါးရအောင်လို့နောက်ဆုံးရွှေမယ်စိုက်ကသူ့ကိုပတ်မဲ့စထုပ်ရဲ့အရွယ်အစားပေါ့နော်စိုက်လေးကိုနည်းနည်းကိုပေါ့ညှိကြည့်လို့ရတယ်ကာလာကိုလည်းကိုကြိုက်တဲ့ကာလာလေးရွေးလို့ရတယ်ဒီထဲမှာတော့အလွယ်ကူဆုံးဖြစ်တဲ့အဖြူလေးကိုပဲရွေးလိုက်ပါတယ်ဒါဆိုရင်တော့ကိုကြိုက်တဲ့ကိုရဲ့ပုံဝင်ဖြစ်ဖြစ်စတစ်ကာလုံးချင်ရင်ပဲဖြစ်ဖြစ်ကမ်မာ app နဲ့ stroke ပတ် ပြီးတော့ပုံဝင် save လုပ်လို့ရပါပြီ Bye bye. See you.